ဒီအမျိုးသမီးတစ်နေတစ်နေလှုပ်နေတဲ့အလောက်ကတော့ထားပါပဲ။လမ်းမရေဆိုးမြောင်းအဖုံးကိုဖွင့်လိုက်တယ်။ပြီးတော့တွင်းထဲကနေရရသလောက်နှိုက်ထုတ်ခက်ယူတော့လာပါပဲ။ရရသမျှပေါ်မှာလဲခြေနဲ့ပီတိတွေဖြာဝေးနေတာပါ။အဲတခြားသူတွေအတွက်ကတော့အင်မတန်ကိုဆက်ဆုပ်ယွန်ရှားစရာဖြစ်ကောင်းဖြစ်နိုင်ပေမဲ့သူ့အတွက်ကတော့တိတ်ကိုတန်မိုးရှိတဲ့ယရနာတိုက်တွင်းကြီးရထားသလိုပါပဲ။သူ့လှုပ်လှုပ်နေတာကတိရုံနိုင်ငံတောင်ပိုင်းရှန်စန်းမြူကလမ်းတွေပေါ်မှာပါ။ เยซูเมียงซีထုတ်လုပ်ရေးလုပ်ငန်းလို့ဆိုနိုင်ပါတယ်ဒီလုပ်ငန်းကို7နှစ်ကျော်လောက်လုပ်ပြီးအတော်ကလေးကိုဝင်းဝေးဆွဲလာတဲ့အတွက်ဟိုးမိုင်းထောင်းစီကွာဝေးတဲ့နိုင်ငံမြောက်ပိုင်းကဇာတိယောားကလေးမှာမိသားစုအတွက်နေထိုင်ကြအိမ်တလုံးကိုလဲဝယ်ယူထားနိုင်ပါဘီလမ်းမကြီးเยซูเมียงတွေထဲကခတ်လာတဲ့အကြီးတွေကိုနောက်ဆုံးမှာတော့တခြားတိုင်းဆန်အစီတွေနဲ့ရောပေါင်းပြီးအကြံကန်စီကိုဟော့တီလိုထက်မှွေကျူချက်ထုတ်လုပ်တော့တာပါဘယ်ဒီစီကိုဘယ်လိုလုပ်စားမလဲဗျာ တိုင်းသေးသေးသွားမှာပေါ့နေရှင်အစားတော့တွေမှာမြွေကြော်ဟာမပါမဖြစ်ဖြစ်တဲ့တိရုံနိုင်ငံမှာအကျော်ကန်စီဟာရှင်းကြတဲ့ကတခုတည်းရတံမိုးထားလာခဲ့ကြတဲ့အခြေခံစားကုန်တစ်ခုလည်းဖြစ်ပါတယ်ရေစိုးမြောင်းတွေကစီကြိုချက်ထုတ်လုပ်မှုကနေရရှိတဲ့အမြတ်အစွန်းတွေဟာလည်းတိတ်ကူကြီးမားတယ်ဆိုတာငြင်းမရပါဘူးတိရုံကျောင်းကြီးလူတွေရဲ့ခမန်းတွဲချက်မှုအရာတိရုံနိုင်ငံကအကျော်ကန်စီဆယ်ပုံးတပုံးဟာရေစိုးမြောင်းတွေတဲကနေထုတ်လုပ်တဲ့စီတွေလို့ဆိုပါတယ် အဒီစီရီဟာကင်ဆာရောဂါဖြစ်စီနိုင်တဲ့ကာဆီနိုဂျင်နဲ့တခြားလူကိုယ်ဒုက္ခပေးနိုင်တဲ့အဆိပ်အတောက်တွေပါဝင်ပါတယ်။ရေဆူမြောင်းစီကိုအ धिक အသုံးပြုသူတွေကတော့သမန်စားသောဆိုင်တွေနဲ့လမ်းမတွေမှာခင်းကျင်းရောင်းချတဲ့ဆိုင်တွေဖြစ်ပါတယ်။အော့ဂလီဆန်ယာအနန္ဒဆူတွေကိုအနီးအနားမှာနေထိုင်ကြသူတွေသတိပြုမိကြရကနေအတိပေးတိုင်ကြားမှုတွေကြောင့် တရားမဝင်မြောင်းဆိုးအကြောကန်စည်းထုတ်လုပ်တဲ့နေရာတွေကိုရဲတွေမကြခဏဖော့ထုတ်မိလေရှိပါတယ်ပြီးကြည့်တဲ့နှစ်တွေအတွင်းဒီလုပ်ငန်းเนี่ยပြသက်နေသူအတော်များများကိုလဲ၊ကုံချမ်းနေနေတူဖမ်းဆီးနိုင်ရပါတယ်ကျွန်တော်တတ်နိုင်တာကတော့လက်ခံလိုက်ဖို့ပါပဲဒီနေ့ကျွန်တော်လူမှုဝန်းကျင်လောကမှာတယောက်ကိုတယောက်ဂရုမော်ထိတ်ခွက်ဘာနှဖူတိုက်တွန်းဖို့စ조사နေကြတာဖြစ်တော့ဒါနဲ့ပတ်သက်ပြီးဘာမှမတတ်နိုင်ဘူးဖြစ်နေတာဗောဗျာဒါပေမဲ့ ဒီနိုင်ငံမှာမြောင်းစုကထုတ်တဲ့စီးလုံးဝမပါတဲ့အစာအတောက်ဆိုတာရှိပါ့မလားဆိုပြီးစားတုံးသူအတော်များများကတန်သေးရရှိနေကြဇဲပါ